မင်္ဂလာပါမြန်မာ data science မှာကျူစုပါတယ်ကျွန်တော်တို့တက်ဆက်နေရဲ statistics for data science series ရဲ့ဆက်လက်လည်လာမယ့်သင်ခန်းစာအဖြစ်ဒီနေ့မှာတော့ central limit theorem ကိုတင်ပြမှာဖြစ်ပါတယ် central limit theorem မှာစီးရင်ပညာဘာသာရပ်မှာအတော်လေးအခြေခံကြပြီးအမြဲတမ်းသုံးဝင်တဲ့ theorem တစ်ခုဖြစ်ပါတယ်ကျွန်တော်တို့ data အမြောက်အများကိုတကယ်ကန်တွယ်ဆောင်ရွက်ပြီးဆိုရင်ဒီ theorem ဟာအတော်လေးအထောက်အကူပြုရာကိုတွေ့ရှိရမှာဖြစ်ပါတယ်ဥပမာပထမဆုံးဒီနေ့လည်လာမယ့်အကြောင်းအရာချက်ကိုကြည့်ပါမယ်ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာနှစ်ခုလောက်အသေးစိတ်ဆွေးနွေးခဲ့တဲ့ sampling distribution နဲ့ပတ်သက်ပြီးတော့ sampling distribution of the sample mean ဆိုတာပါလေပြန်လဲ review လုပ်ပါမယ်။အဲဒီနောက်မှာတော့ central limit theorem ကိုကျွန်တော် introduce လုပ်ပေးပါမယ်။ theorem တစ်ခုကိုနားလည်သဘောပေါက်တာထက်အဲဒီလိုနားလည်သဘောပေါက်ထားခြင်းအပြင်ကျွန်တော်တို့အတွက်ဘယ်လိုမျိုးအကျိုးကျေးဇူးတွေရှိနိုင်လဲဆိုတာကိုပါသဘောပေါက်အောင်တင်ပြမှာဖြစ်ပါတယ်။နောက်ဆုံးမှာတော့ကျွန်တော်တို့ central limit theorem ကိုအမှန်တကယ်လက်တွေ့ပြဿနာရပ်တွေကို real life မှာဘယ်လိုပုံစံမျိုးကင်တွဲဖြေရှင်းလို့ရလဲဆိုတော့ use case တွေကိုကျွန်တော်တင်ပြပါမယ်။ဒါမှသာလျှင်ကျွန်တော်တို့ဟာ theorem တစ်ခုကိုဒီတိုင်းနားလည်သဘောပေါက်အောင်လေ့လာတာမဟုတ်ဘဲဘယ်လိုပြန်လဲအသုံးချနိုင်လဲဆိုတဲ့အချက်ကိုသိရှိထားမှကိုယ်တိုင်ပုံစံရပ်တွေကိုဖြေရှင်းတဲ့အခါလွယ်ကူစေမှာဖြစ်ပါတယ်။ကောင်းပါပြီ။ပထမဦးစွာကျွန်တော် sampling distribution of the samples means ဆိုတာကိုဥပမာတစ်ခုနဲ့ကျွန်တော်ပြန်လဲနှွေးလို့ပါတယ်။ကျွန်တော်တို့ဘယ်အချိန်မှာ sampling တွေလုပ်ကြတယ်ဆိုရင်ကျွန်တော်တို့ population တစ်ခုရှိပါတယ်เนาะဒီမှာအပြာချေထားတာဒီကျွန်တော်တို့ရဲ့ဒါဒီ population ဖြစ်ပါတယ်တခါကျွန်တော်တို့ဒီ population ဒီအများကြီးဖြစ်နိုင်ပါတယ်เนาะအရေးအတွက်အဖြစ်အင်မတန်များပြားနိုင်ပါတယ်ဆိုလိုချင်တာကျွန်တော်တို့နိုင်ငံတစ်ခုလုံးလည်းဖြစ်နိုင်ပါတယ်เนาะဗမာနိုင်ငံရဲ့လူကြီးဆိုရင်လူကြီးအကုန်လုံးเนาะ55တန်းဆိုရဲအရေးအတွက်ဘလောက်ဒီကိုကျွန်တော်တို့ဖြစ်နိုင်ပါတယ်ဆိုတော့ကျွန်တော်တို့ကဒီ55တန်းလုံးကိုလိုက်ပြီးတိုက်ပါဖို့ဆိုတာအင်မတန်ခက်ခဲပါတယ်ဒီအတွက်ကျွန်တော်တို့မအားလုပ်လိုက်လဲဆိုတော့ samples ဒီတိဆောက်လိုက်ပါတယ်เนาะအဲ့လိုမျိုး sample တိဆောက်လိုက်တဲ့အရာကိုကျွန်တော်တို့ဆိုကြပါဦးဒီကော sample 1 sample 2 2 need 2ကကျွန်တော်တို့ sample ဒီတိဆောက်ပြီးတော့เนาะခွဲခြမ်းစိတ်ဖြာပြီးတော့မှ sample တစ်ခုချင်းစီရဲ့ nature ကိုကျွန်တော်တို့လေ့လာပြီးတော့ population ဒီဘယ်လိုဖြစ်နိုင်လဲဆိုတာကိုပြန်လဲခံမှန်းတာပါဒါဟာ sampling distribution ရဲ့သဘောတရားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုး samples တွေခွဲလိုက်တယ်ဆိုရင်အဲ့ဒီ sample တစ်ခုချင်းစီမှာလည်းသက်ဆိုင်ရာ mean တွေရှိပါတယ်ဆိုလိုချင်တာကကျွန်တော် mean of x1 ဆိုကြပါဆိုဒီကောင်ဒီ mean of x2 ဒီကောင်ဒီ mean of x3 เนาะအဲ့လိုမျိုးသက်ဆိုင်ရာ means တွေရှိပါတယ် sampling distribution of the sample mean ဘာကိုပြောလဲဆိုတော့အဲ့ဒီလိုမျိုး means တွေအားလုံးကเนาะ sampling distribution နဲ့ဒီ sample means တွေအားလုံးကိုကျွန်တော်တို့ဟာ distribution လောက်ထားတဲ့အရာကိုကျွန်တော်တို့ sampling distribution of the sample mean လို့ခေါ်ပါတယ်နော် mu of x bar ဆိုပြီးတော့ကျွန်တော်တို့အသတ်မှတ်လေးရှိပါတယ်နောက်တစ်ခါကျွန်တော်တို့ distribution လို့ပြောမယ်ဆိုရင်များသောအားဖြင့် most of the case မှာ most case တွေမှာကျွန်တော်တို့ normal distribution ကိုကျွန်တွေ့ရတော့လဲအချို့သောအခြေအနေမျိုးမှာကျွန်တော်ဒီလိုမျိုးတစ်ဖက်ဆောင်းနှင်းဖြစ်နေတဲ့ distribution တွေကိုလည်းတွေ့ကြုံရတတ်ပါတယ်ဒီ distribution ဒီကျွန်တော်နားလည်လွယ်အောင်လူရီရဲ့ဝင်ငွေနဲ့ဥပမာပေးခဲ့ပါတယ်เนาะအရင်ရှင်နိုင်ငံဒီမှာဆိုရင်ကျွန်တော်တို့တာမန်အတင်းတင်းသာဝင်ငွေရှိတဲ့လူရီဒီလူရီရဲ့เนาะစုစုပေါင်းရ90ရာခိုင်နှုန်းလောက်ရှိပြီးချမ်းသာတဲ့လူရီဟာ5 to 10% လောက်ပဲရှိတတ်ပါတယ်เนาะဒီဟာဒီတစ်ဖက်ဆောင်းနေနိုင်တဲ့ distribution မျိုးလဲကျွန်တော်တို့တွေ့ကြုံရတတ်ပါတယ်ဒီသဘောတရားကိုကျွန်တော်တို့နားလည်ထားမှာသာဖြင့်ကျွန်တော်တို့အခုရှေ့ဆက်လေ့လာမယ် central limit theorem ရဲ့အကျိုးကျေးဇူးကိုခံစားနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ distribution ဒီ normal ဖြစ်နိုင်သလိုကျွန်တော်တို့ရဲ့ distribution ဒီတစ်ဖက်ဆောင်းနေလည်းဖြစ်နိုင်ပါတယ်ဒီချက်ကိုမှတ်ထားပြီးပါဟုတ်ပါပြီဒါဆိုရင်အခုကျွန်တော်တို့ central limit theorem ရဲ့ profound ချက်ကိုလေ့လာကြည့်ပါမယ်ပထမဆုံးအချက်ကတော့ဘာပြောလဲဆိုတော့ the mean of the sample mean equal to mean of the population เนาะဆိုကြပါစို့ကျွန်တော်တို့ mean of the population ကိုမသိအောင်မသိဘာတော့မသိလဲဒါဒီ population เนาะဒီ population ဒီလူကြီးရေအပြင်တန်း90ကျော်လည်းဖြစ်နိုင်တယ်เนาะဆိုတော့ဒီအားကြီးကိုလိုက်ပြီးတိုင်းဖို့ဆိုတော့ကျွန်တော်မဖြစ်နိုင်ဘူးအဲ့ဒီအတွက်ကျွန်တော် samples တွေခွဲလိုက်တယ်ဒါပေမဲ့လည်းဒီ population เนี่ย mean ဒီဘလောက်လဲဆိုတော့ကျွန်တော်တို့စိတ်ဝင်စားတယ်ဒါကိုကျွန်တော်တို့စိတ်ဝင်စားတယ်เนาะကျွန်တော်တို့ samples တစ်ခုချင်းစီထက်စုစုပေါင်း population ဒီဘာလဲဆိုတော့ပို့ပြီးတော့ကျွန်တော်သိလို့ရတယ် objective ဖြစ်တယ်เนาะအဲ့တော့ mean of the population ကိုမသိဘူးဆိုရင်လည်း central limit theorem မှာကျွန်တော်တို့ဘာပြောလဲဆိုတော့ mean of the sample means အတူတူပဲဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့မှာ samples တွေရှိတယ်เนาะ mu of x1 mu of x2 mu of x3
no lui c'è samples mini ရှိ eri samples mini ကို distribution တစ်ခု samples means the ye no mu of x1 mu of x2 mu of x3 along ye mean of the sample mean no tu lo ye chanaru mu x bar lo ye ara di de mu ne adu lu be phit de no di chat ka central limits theorem ga pyo de chat phit par de no ara chanaru ma samples means ye akon chanaru ti bi so yin eri samples means de ye means the population ye mean ne adu lu be phit par de no sample means de ye mean the population ye mean ne adu lu be phit par de da ha central limits theorem ga chanaru ko ပြောကြတဲ့အချက်တစ်ချက်ဖြစ်ပါတယ်ကောက်ပါပြီအခုနောက်တစ်ချက်အနေနဲ့ကျွန်တော်တို့ central limit theorem ကဘာပြောလဲဆိုတာလေ့လာကြည့်ပါမယ်ကျွန်တော်တို့ဒီ samples နော်ဒီ samples တွေ mean တွေကိုကျွန်တော်ဆွဲလိုက်ရင်ဒီ samples mean တွေကိုစုထားတဲ့ဟာလားဒီ sampling distribution အနေနဲ့ standard deviation တွေပါနဲ့ဒီပဲဆိုတော့ကျွန်တော်တို့ရဲ့ population ရဲ့ standard deviation ကို sample size ကဲ square root of n နော် square root of sample size ဒီ sample size ရဲ့ square root နဲ့စားတာနဲ့တူပါတယ်တဲ့တခြားပုံစံမျိုးနဲ့ကျွန်တော်တို့ရေးမယ်ဆိုရင် standard deviation of ကျွန်တော်တို့ sample mean ဖြစ်ပါတယ် x bar ဖြစ်ပါတယ် is equal to sigma square root of n ဖြစ်ပါတယ်square root of n ဖြစ်ပါတယ်ဆိုတော့ဒီ formula မှာကျွန်တော်တို့ဘာရမလဲဆိုရင်ကျွန်တော်တို့ standard deviation of the population ကိုလိုချင်ရင်ကျွန်တော်တို့ဒီ square root of n ကိုဟိုဘက်ကိုပို့လိုက်ရင်ကျွန်တော်တို့ population ရဲ့ standard deviation ကိုအလွယ်တကူတွက်ထုတ်လို့ရပါတယ်ဆိုလိုချင်တာ central limits theorem ရဲ့အကျိုးကျေးဇူးကြောင့်ကျွန်တော်တို့ population ရဲ့ကိုသိချင်တဲ့အချက်တွေကို samples တွေကနေတစ်ဆင့်ကျွန်တော်တို့ရရှိနေတာကိုသတိထားရမှာဖြစ်ပါတယ်เนาะအခုက theorem မှာဆိုလဲကျွန်တော်တို့mean ကို population ရဲ့ဒီ mean ကိုကျွန်တော်တို့ mean of the sample means ကနေသိရှိနိုင်တယ်လို့ဆိုပါတယ်အခုတခါလဲကျွန်တော်တို့ဒီ population ရဲ့ standard deviation ကိုလိုချင် samples mean ရဲ့ standard deviation နဲ့ကျွန်တော်တို့ sample size ကို square root ယူပြီးအဲ့နှစ်ခုကိုเนาะသင်္ချာပုံစံဤရဒီဘက်ကိုရွှေ့ပြီးမြောက်ပြီးရင် population ရဲ့ standard deviation ကိုကျွန်တော်တို့တွက်ထုတ်နိုင်တယ်လို့ဆိုပါတယ်ဒီညမှာတစ်ချက်တည်ထားရမှာเนาะကျွန်တော်တို့အကယ်၍ကျွန်တော်ရဲ့ distribution ဒီ normal မဟုတ်ဘူးเนาะဒါမျိုး normal မဟုတ်တဲ့ဆိုကြပါစို့ကျွန်တော်ဒီတစ်ဖက်ထဲကိုစောင်းနေတယ်ဒါမျိုးเนาะ distribution များဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ထုတ်ယူရဲ့ sample size ဒီ30တဲ့ကြီးရပါမယ်เนาะ samples နည်းနည်းလေးယူလို့မရပါဘူးသူရဲ့စုစုပေါင်း sample size ကိုကျွန်တော်တို့များများလေးယူပေးရပါမယ်ဒါမှသာဖြင့်ဒီအချက်ကအကန့်မှာဖြစ်ပါတယ်တောင်းဒါကိုသတိပြုရမှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကျွန်တော်တို့ central limit theorem မှာတည်ထားတင်တာဆိုကြပါစို့ကျွန်တော်တို့ရဲ့เนาะ population distribution ဒီ population distribution ဆိုရဲအဓိကကျွန်တော်စိတ်ဝင်စားတဲ့အရာဒီ normal ဖြစ်တယ်ဆိုရင်ねကျွန်တော်တို့ဒီ samples mean နေเนาะ samples mean နေကိုဆွဲထုတ်လိုက်တဲ့ sampling distribution of the samples means ကလည်းထိုနည်း၎င်းဒါနဲ့အတူတူ normal ဖြစ်ပါမယ်တဲ့เนาะဒီချက်ကိုလည်း central limit theorem ကဆိုတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ population distribution ဒီ normal ဖြစ်မယ်ဆိုရင်ကျွန်တော်တို့ sampling distribution of the samples mean samples mean ရဲ့ distribution ဒီလည်း normal ဖြစ်မယ်လို့ဆိုပါတယ်ကောက်ပါပြီ central limit theorem မှာကျွန်တော်တို့အတွက်အကျိုးအရှိဆုံးအချက်ကဒီအချက်ဖြစ်ပါတယ်เนาะဒီ slide ဖြစ်ပါတယ်ဒီသင်ခန်းစာမှာအဓိကကျွန်တော်တင်ပြခြင်းနဲ့အဓိကအရေးအကြီးဆုံးအချက်ကဒီ slide ဖြစ်ပါတယ်။တော့ဗာပြောလဲဆိုတော့ population distribution က normal မဟုတ်ဘူးဆိုရင်တဲ့။နော်မှန်ပါတယ်ကျွန်တော်တို့ population တွေရဲ့သဘောတဘာဝမှာ normal မဖြစ်တဲ့အခြေအနေတွေနဲ့လည်းကျွန်တော်တို့တွေ့ကြုံနိုင်ပါတယ်။ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ ਨੇ ရင်းနှီးဆုံးဖြစ်တဲ့ပုံမှုတွေ့ရလွယ်ကူတဲ့ normal distribution ကိုကျွန်တော်တို့ပို့ပြီးတော့အားပန်ပါတယ်။တို့ပေမဲ့လည်းမလွဲမရှောင်တာကျွန်တော်တို့ population တိုင်းဒီ normal ဖြစ်ဖို့မလိုပါဘူး။တို့ပေမဲ့ central limit theorem ရဲ့အကျိုးကျေးဇူးကြောင့်ကျွန်တော်တို့ဒီမှာဗာတွေ့ရတယ်ဆိုတော့အကယ်၍ population distribution က normal မဟုတ်ဘူးဆိုရင်သို့တော့ sample size ကိုသာကျွန်တော်တို့ဒီ30အထက်မှာသာကောက်ခဲ့မယ်ဆိုရင်
Then sampling distribution of the sample mean will have normal distribution. Ello so yene chanaru di kulo lai de sampling distribution of the sample means no tikaw di normal phit me de shin ne yang chanaw pyan pyaw me so yin chanaru ma population takhu shi ke ai population na ni chanaru sample si thaut de no diya ni chanaw sample thu diya takhu diya takhu diya takhu alo myu samples di belo bae phit phit chanaru akhu 30 de po de samples di kaung yu pi lo ta ai samples di ye means di ko chanaru sampling distribution lou ji me so yin general sampling distribution of the samples mean ကို yashi ma phit pi every distribution di normal phit par le da ha central limits theorem ye sit win da dia a kaung thong ne a chu chi du a shi thong a che phit par le ba chaw le so lo chanaru kai twe saung ya ya me population distribution di a myae da normal phit me lo lo ma a ma khan lo ma ya ba tu di abnormal paw san myo le phit nai ma le tu bi me le chanaru di sampling distribution ကို tei cha da lou khe me so yin chanaru yashi me sampling distribution of the sample means ရဲ့ d no graph ဟာ normal graph အတိုင်းပဲတည်ရှိမယ်လို့ဆိုပါတယ်ဒီလိုဆိုရင်ကျွန်တော်တို့ population ဘယ်လောက်ပဲရှုပ်ပြီးရှုပ်ပြီး sampling ကောင်းကောင်းလုပ်ရင်ကျွန်တော်တို့ normal graph ရမယ်အဲ့ဒီ normal graph ပေါ်မှာမူတည်ပြီးရင်ကျွန်တော်တို့သိရဲဟလာ c score လို့ standard normal လို့ပြောင်းပြီးတော့ကျွန်တော်တို့ area under the graph နဲ့ဖြစ်နိုင်ပြီကိုတွက်ချက်ပြီးကိုယ့်ရဲ့ population ကိုပြန်လဲခန့်မှန်းလို့ရပါပြီเนาะအဓိကကျွန်တော်တို့ရဲ့central limit theorem မှာကျွန်တော်တို့ပေးခြင်းတဲ့ message ဒီ samples ကနေတစ်စက် population ကိုဘယ်လိုပုံစံမျိုးထိရောက်အောင်ရည်ညွှန်းမှုတွေเนาะ population ရဲ့သဘောတဘာဝကိုဘယ်လိုပုံစံမျိုးပုံမှုနားလည်နိုင်တယ်ဆိုတာကိုကျွန်တော်တို့ samples ကနေတစ်စက်ပြန်လဲကြည့်ရှုတဲ့နေရာမှာအထူးအကူအညီပေးတဲ့ theorem တစ်ခုဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်ဒီနေ့သင်ခန်းစာကိုညီကုန်းချုပ်ပါမယ်ကျွန်တော် sampling distribution of the samples mean ဆိုတဲ့ samples ဒီကနေเนาะတက်ထုတ်ထားတဲ့ means ကို distribute လုပ်တဲ့ဒီ normal distribution အကြောင်းကိုပြန်လဲနှွေးခဲ့ပါတယ်ဒါဒီ sampling distribution of the samples mean ကိုဖော်ပြလာဖြစ်ပါတယ်ဒီလိုမျိုး normal graph ကိုကျွန်တော်တို့ gaussian လို့လည်းခေါ်ပါတယ်เนาะဒါကတော့အခေါ်အဝေါ်တစ်ခုပါအဲ့ဒီနောက်မှာကျွန်တော်အဓိကကောင်းစဉ်ဖြစ်တဲ့ central limit theorem ပါလဲတင်ပြခဲ့ပါတယ် central limit theorem ရဲ့အဓိက benefits အဖြစ်နားလည်ထားရမှာကကျွန်တော်တို့ဒီ sample ကနေတစ်စက်ကိုယ့်ရဲ့ population ဒီဘယ်လိုအနေအထားရှိလဲဆိုတာကိုတွက်ထုတ်တာပါနော် population နဲ့ mean population နဲ့ standard deviation အစရှိတာတွေကိုကျွန်တော် sampling distribution of the means ကနေတစ်စင်းပြန်လဲတွက်ထုတ်တာဖြစ်ပါတယ် central limit theorem ကို real life လို့အခြေအနေတွေမှာကျွန်တော်တို့သုံးမလဲဆိုရင်ကျွန်တော်တို့ရဲ့ population distribution ဒီ normal မဟုတ်ဘူးနော် abnormal ဖြစ်တယ်အဲ့ဒီအတွက် area under the curve ကိုတွက်ဖို့ဆိုရင်ကျွန်တော်တို့က standard normal နဲ့သာပြင်တွက်ထုတ်ရတာပုံမှန်အဆင်ပြေတဲ့အတွက် population ဘယ်လိုပုံစံပဲဖြစ်ဖြစ် sampling ကောင်းကောင်းလုပ်မယ်ဆိုရင်ကျွန်တော်တို့normal distribution ရမယ်အဲ့ဒီ normal distribution ရပြီဆိုရင်သက်ဆိုင်တဲ့ standard deviation တွေတက်ထွက်ရတဲ့နေရာမှာအင်မတန်ပဲလွဲကူနေပါတယ်ဒါဟာကျွန်တော်တို့ central limit theorem ကိုလက်တွေ့ real life မှာအသုံးပြုရမယ် scenario ဖြစ်ပါတယ်ရှင်းလဲအောင်ကျွန်တော်ဥပမာတစ်ခုပေးရမယ်ဆိုရင်ဆိုကြပါစို့ကျွန်တော်တို့မှာ election တစ်ခုရှိတယ် election မှာမဲပေးတဲ့တန်း20ကျော်ရှိတယ်เนาะဆိုတော့ဒီ election result တန်း20ကိုကျွန်တော်ထိုင်ပြီးရည်တွက်မယ်တရက်ထဲနဲ့ပြီးဖို့ကဘလို့မှမဖြစ်နိုင်ဘူးအဲ့တော့ကျွန်တော်တို့ကဘာလုပ်လိုက်လဲဆိုတော့မြို့နယ်တစ်ခုချင်းစီမှာမဲပုံးနေရှိတယ်မဲပုံးနေမြို့နယ်တစ်ခုချင်းစီမှာကျွန်တော်တို့စုစုပေါင်းမဲပေးသူဆိုကြပါစို့အယောက်တသိန်းဆိုရင်ကျွန်တော်အယောက်တသိန်းရည်တွက်နေကြာပါစို့လို့ကျွန်တော်တို့အဲ့ထက်ကအယောက်တရာကို sample လုပ်လိုက်ပါတယ်တခါဒီထဲမှာလည်းအယောက်တရာကို sample လုပ်လိုက်ပါတယ်ဒါမျိုး sample လုပ်ပြီးတော့မှကျွန်တော်တို့ဘယ်ပါတီကတော့ဖြစ်မဲအဖြစ်အားတာနေပါပြီအားနေနေပါပြီဆိုပြီးတော့ sample ပေါ်မှာမှုတည်ပြီးတော့တင်းနေကြိုတင်ပြီးတော့ကြီးညာလာရှိပါတယ်ဒါဟာအမှန်တကယ်ဒီကောက်ပွဲရလည်းမဟုတ်ပေမဲ့လည်းအမှန်တကယ်ရလည်းအတော်လေးနီးကပ်စွာဖတ်ပေါ်လေးရှိပါတယ်ဒီလိုဆိုရင်ကျွန်တော်တို့ big data လို့ခေါ်တဲ့များများစွာတဲ့ data တွေကိုဂိုင်တွေဆောင်ရွက်ပြီးဆိုရင် sampling နဲ့ကျွန်တော်တို့ central limits theorem ရဲ့အကူအညီကိုမလွဲမရှောင်သာရယူရမှာဖြစ်ပါတယ်ဒီလိုဆိုရင် central limits theorem ပါလဲရှင်းလင်းပြီလို့ယူဆပါတယ်အားလုံးရှင်းလင်းချက်မိကြပါစေ